ဝမ်းသာတယ်ပေါ့နော်ဟိုဒီညီလေးကိုမြင်ရတော့ဟိုကျွန်တော်ငယ်ငယ်တုန်းကဘွားအောင်ပြန်ပြီးမှတွေးပြီးမှအော်သူကိုချင်းဆောင်လို့ရတယ်ပေါ့နော်သူဘလော့ဒီခက်ခဲမလဲသူဘလော့ဒီကြိုးစားခဲ့ရမလဲဆိုတော့အရင်ချီကျူးတယ်ပေါ့နော်ကျွန်တော်လည်းသူ့လိုပဲအချူရှင်မသက်ပဲနဲ့ကြိုးစားခဲ့ရဆိုတော့ဘလော့ဒီခက်ခဲဆိုတာတည်တယ်ဒါပေမဲ့မတူတာတော့သူကတော်တယ်လေနော်သူ6ပါးသာရတယ်ပြီးတော့တနိုင်ငံလုံးအစ်စ်မှာသူကဟိုအမှတ်အများဆုံးဖြစ်တယ်ပေါ့နော်အဲ့ဒါဆိုတော့ဟိုဂုဏ်ယူတယ်သူ့အတွက်လည်းအစားရောကဲညီမလေးအခုလိုမျိုးပေါ့နော်အကိုရဲ့မောင်လေးညီမလေးအခုလိုမျိုးအာ6ဘာသာကုန်သူနဲ့မြန်မာနိုင်ငံလုံးမှာအဲ့လိုမျိုးအမှတ်အများဆုံးရဖြစ်တဲ့တိတိကျကျောင်းမလို့ယင်းနေ့ကနေပြီးတော့အရန်လက်ကုန်ယူတယ်ပြီးတော့သူ့လည်းအရန်တွေးချင်တယ်ဆိုတော့ကိုရီတော့ကလည်းစေတန်းတော့ဖြတ်ကျော်ခဲ့ရတဲ့အခက်ခဲတွေကဟိုစေတန်းတိုင်းတက်တဲ့သူတိုင်းသိရပေါ့နော်စာမချက်ချင်မနဲ့လည်းချက်ရတယ်အဲ့လိုမျိုးဟိုပြီးတော့အရန်စေတန်းတော့ဆိုအရန်အိတ်ချင်လားဘလို့အိတ်ချင်လို့အိတ်ချင်မှမသိဘူးဒါပေမဲ့သူကအိတ်ချင်တာတော့ဖြောက်ပြီးတော့မှဒီလောက်ထိကြိုးစားနိုင်တဲ့သူရဲ့စူးစမ်းခြင်းစိတ်ကိုအရန်လေးစားတယ်။ရှေ့ဆက်ကြလို့ရှင်လေဒီထက်မကပို့ပြီးတော့အောင်မြင်ပါစေလို့ပဲဆုတောင်းပေးလိုက်ပါတယ်။ဟုတ်အရန်ကုန်ယူပါတယ်။ဝိဇ္ဇာဆိုတာမလွယ်ဘူး။ချက်ဖို့မလွယ်ဘူးဝိဇ္ဇာ။ကျွန်တော်တိတ်ပန်တာ6ပါးတာရဖို့လွယ်တယ်။ဝိဇ္ဇာမလွယ်ဘူး။မလဲ။တိတ်ပန်ဆိုနည်းနည်းလေးမြန်မာစာဆိုတာချက်အပ်ခဲ့တယ်ပြောချင်တာလေ။ဟုတ်တယ်ဟုတ်တယ်။တကယ်တော်တဲ့အကြောင်းပြပြလာပါ။တကယ်တော်ရင်တကယ်တော်လို့ဒီနေရာထိရောက်တယ်ပေါ့နော်။ပြီးတော့သူ့ရဲ့စူးစမ်းမှုလည်းသူ့ရဲ့စူးစမ်းဖို့ပါဖျားကောင်းချပေးရပေါ့နော်။အဲအကြောင်းမလို့သူ့လည်းအရန်ကုန်ယူတယ်သူ့ရဲ့အမေဆိုလို့ရှင်လည်းဘလောက်ကုန်ယူမလဲသူ့ရဲ့ဆွေမျိုးသားချင်းတွေဆိုလို့ရှင်ဘလောက်ကုန်ယူမလဲဆိုတော့တမီးတော်မှအရန်ကုန်ယူနေတာပေါ့နော်ဆိုတော့သူ့ရဲ့ဆွေမျိုးသားချင်းတော့တမီးတို့ကုန်ယူတာထက်တော့အများကြီးတို့ဒါပဲလို့ထင်ပါတယ်ဟုတ်ဟုတ်ကျွန်တော်ကြားချင်းမလားမသိဘူးအများနဲ့ဖြေနေရတော့ဟိုကျွန်တော်တို့ကလည်းအတိုင်းပဲဟိုမျက်စိမြင်မရှိဘူးပေါ့နော်ဖြောင်းနိုင်နေကြည့်ရတယ်တကလေးကြရင်ဟိုစာရွက်ကျွန်တော်အကျန်းပေါင်လိုက်လေမဝယ်နိုင်လို့အဲ့လိုဟိုခောက်ဆဲကြောက်ဆက်ပူမှလည်းအဲ့လိုရေးခဲ့ဘူးလေပေါ့နော်အဲ့ဒါကြောင့်မို့လဲခံစားလို့ရတာပေါ့သူ့ရဲ့ရင်ဘတ်ထဲကသူခုနဆူယူနေတော့စိတ်ထဲမှာဘယ်လိုလဲမသိဘူးစိတ်ရောလေအဲကျွန်တော်ညီလေးတယောက်ဆူတက်ယူနေတယ်ဖြစ်နေတာလေစိတ်ထဲမှာအဲ့လိုရင်နဲ့ဆူလာတယ်ပြောမလားရမ်းပီတီဖြစ်တာလေနော်တကယ်လေသူကြိုးစားခဲ့တဲ့အတွက်သူရဲ့ကျိုးစားမှုရဲ့ရလတ်ပေါ့ဒါတော့ရန်ကုန်ယူရဲကျွန်တော်မကတော့ဘောနော်ဒီစေတန်းပထမနှစ်မှာအောင်မှာအရန်ကြောက်တာအရန်ဒါပေမဲ့ဘလို့ဖြစ်လဲဆိုတော့တနည်းပဲရှိရတယ်ကျွန်တော်အမဟုတ်ဘူးလေကြာပြီးတော့ပြင်ပြမှာအရန်ကြောက်တာဘာလို့ဆိုတော့နှစ်ခါသုံးခါကုန်တယ်လေနော်ဘာလို့ဆိုတော့အဲ့ဒီတော့ကကျတော့အဖေကလည်းပင်ရဲ့အရန်ဥစားပေးရဲ့အရန်ဥစားပေးတယ်ဒါပေမဲ့အဖေတော့ကလည်းအဖေကလည်းသူစားအရန်ကျိုးစားလူတွေမှာပါတယ်ဆိုတော့အဖေတော့ကကျတော့သူတို့ဖြစ်ချင်တဲ့ဟာကိုတခွင့်မရခဲ့လိုက်ဘူးဘောနော်မိသားစုအချင်းနေခက်ခဲကြအောင်ပေါ့နော်ဒါပေမဲ့သူ့ရဲ့သမီးတွေသားသမီးတွေအစ်လေးမှကျတော့အဖေကအဲ့လိုမဖြစ်စေချင်မဖြစ်စေချင်တဲ့ခါကျတော့အဖေကအမှန်တကယ်မိသားစုနဲ့ဝေးရနေအောင်လုံးဝမသွားချင်အဖေကနိုင်ငံခြားမှာသွားတာတော့အဖေကလုံးဝမကြိုက်ဘူးဒါပေမဲ့သမီးတို့ဇေယန်တက်တော့မယ်ဇေတိုင်းရောက်တော့မယ်ဖြစ်တဲ့အချိန်မှာအဖေကဒီလိုဆိုရင်မဖြစ်ဘူးပေါ့နော်ဒီတောင်ပေါ်မှာပဲဒီဆိုင်လေးဖွင့်ပြီးတော့ဘလို့မှကိုသားသမီးကိုအကြောင်းကောင်းကောင်းထားနိုင်မှာမဟုတ်ဘူးဆိုတဲ့စိတ်လေးနဲ့အဖေကအကျိုးဆွန့်ပြီးမိသားစုအတွက်အကျိုးဆွန့်ပြီးတော့နိုင်ငံခြားထွက်သွားတယ်နိုင်ငံခြားထွက်တဲ့အချိန်မှာလည်းအကျွေးရည်နဲ့ပေါ့နော်အဲ့တော့ကဆိုနိုင်ငံခြားသွားအရန်ခက်တဲ့ခါကျတော့အကျွေးရည်နဲ့သွားတယ်နိုင်ငံခြားသွားပြီးတော့လည်းကိုရီးယားသွားပြီးတော့လည်းငါသမီးလေးသမီးအကြီးဆုံးဖြစ်တဲ့ခါကျတော့ငါသမီးလေးသူကသူများတက်နိုင်တဲ့ဘောရာဆောင်မှာတက်နိုင်ပါစေဆိုပြီးတော့အဲ့ဘောရာသူများရဲ့ဆိုဘောရာဆောင်တခါတည်းလက်ငင်းရှင်းတာပေါ့နော်ဒါပေမဲ့သူတို့ကြောင့်မရှင်းနိုင်ခဲ့ဘူး၃ခေါက်၄ခေါက်လောက်ရှင်းခဲ့လိုက်ရတယ်အဲ့လိုအခြေအနေလေးပေါ့နော်အဲ့မှာအရန်ကိုပေးလိုက်ရတဲ့အမောင်းကလည်းများတယ်သူတို့အတွက်များတဲ့ခါကျတော့အရန်ဆိုးရင်လည်းစိတ်ထဲမအောင်ပါအဖေနဲ့ဖုန်းပြောအမြဲတမ်းငိုတယ်သူတို့ဆိုရင်အဖေသမီးတော့မအောင်တော့ဘူးထင်တယ်အဖေဒီလိုမျိုးအကြောင်းကောင်းကြီးမှထားပြီးတော့ပေါ့နော်သမီးမလုံနိုင်ပါဘူးအရန်ဆိုးရင်လည်းလို့ပြောတဲ့ခါမှာအဖေကဘာပြောလဲဆိုတော့လုံးဝစိတ်ထဲမကျနဲ့အောင်ရုံအောင်ရင်လဲခြေနဲ့တယ်ကြတယ်ဆိုရင်လဲနောက်တစ်နှစ်ပေါ့တဲ့အဖေကဒါကြီးကိုဘွားလို့တတ်မှတ်ပြီးတော့ဘာမှစိတ်တကျစရာအကြောင်းမရှိဘူးပေါ့နော်အဖေကအဲ့လိုအမြင်နဲ့အပိတ်ခဲ့တယ်အမေရောပဲအဲ့လိုပဲအပိတ်ခဲ့တယ်ဒါပေမဲ့သူများကျတော့ဆာသူများထက်အရင်ငယ်တဲ့ခါကျတော့အတကုံစူးစားတာသူများတနားကြီးကြက်ရင်နှစ်နာရီကြက်တယ်အဲ့လိုမျိုးပေါ့နော်ဒါပေမဲ့အခုနောက်ပိုင်းကျတော့ဆာနဲ့ပတ်သက်တော့တက္ကသိုလ်ရောက်တာနဲ့ဆာနဲ့ပတ်သက်တော့လုံးဝဝေးဝေးဖြစ်သွားတာပေါ့နော်ဒါပေမဲ့စေတန်းတော့အဲ့လိုမျိုးအဖေရဲ့စူးစားအထုံးမှုရယ်ပြီးတော့တောင်ပေါ်မှာအမေတယောက်ထဲချိန်ခဲ့ရဲ့စိတ်လေးနဲ့ပေါ့နော်စေတန်းရောကျွတ်ကျွတ်ဆဆနဲ့ဖြီလိုက်တဲ့အခါမှာတမိကုတ်သုံးဘာသာနဲ့တော့ဂုံထူးတော့ထွက်တယ်ဒါပေမဲ့အကုံလုံးကဂုံထူးဆိုမဲ့အရင်တော့ထင်မကြည့်ပါနဲ့လို့ကပ်ပြီးထွက်တာလို့โอเคအဲ့လိုလေးပေါ့နော်အဲ့လိုလေးဖြစ်တော့သူအခက်ခဲနဲ့သူတော့အများကြီးရှိရပေါ့နော်လ
ตัวเองดูได้ดูได้กูโอเคๆตัวโอเคๆไม่ถูกงี้กูแล้วตะมือสรุปเช่นไอ้หลูမျိုးแฟมิลี่แบ็คกราวด์เลยชื่อเอออ่ะกูมองเลยสรุปเช่นเนี่ยตัวอ่ะลงว่าที่จุชินเนี่ยไม่แต่มีรองไม่อยากกูสรุปว่าตัวบลาที่โจซ่ายะไม่เลยป่ะเนาะไอ้ห่าสร้างไล่เนี่ยคําว่าตัวตะอ้าต่อเลยยังพยายามเบลสซิ่งคันซ่ายะได้ไอ้ตัวจังมรุที่เนี่ยที่หยอดตาผิดแล้วตะจังมรุตะมีตัวแหละอายะไอ้ตัวอยู่บาเลยโหอายะแล้วกูอยู่บาเลยโหโอเค ตัวมีอ่ะจ้ะเราปุ๊บไปแล้วมันเน่ไปโจษาเนี่ยแล้วตัวมีอ่ะจีเนี่ยก็จ้ะเราบลูเปียวมะเลยตัวมีอ่ะชิ้นหลูမျိုးบ่เนาะอุทุพิณดาเราหลูမျိုးซวยโหลเปียวมาบ่ตัวมีอ่ะชิ้นหลูမျိုးဆိုတာလေတိုင်းသားညီကောင်မှာမှာတရားတိုင်းသားတခုပဲဗောเนาะအဲ့ထဲမှာตัวมีอ่ะဒီလိုမျိုး ဒီနှစ်ထောင်နှစ်ဆယ်နှစ်ထောင်စကုနှစ်ထောင်နှစ်ဆယ်ပါဗောเนาะဒီလိုမျိုးတတိချာချာတမင်းဆိုလို့ရှင်လဲပရိသတ်ရဲ့ချစ်ခင်အားပေးမှုကြောင့်မြန်မာအရောဝိနာစုရခဲ့တယ်ကိုတန်ခွန်ကျော်တို့ကိုရော့ကီတို့ဘယ်ဘယ်တော့ဆိုလို့ရှင်တမင်းတို့ချင်းလူမျိုးကြီးပဲဗောเนาะလေးရောက်ပါဝင်ခွင့်ရခဲ့တယ်အဲ့လေးရောက်ပါဝင်ခွင့်ရတဲ့ချစ်ခင်အားဖြင့်ဗောเนาะတမင်းတို့ချင်းလူမျိုးဖျားဘလောက်က
ပဲ ဒါပေမဲ့ तू ကလုံးဝ ကျွတ်ကျွတ်ဆဆနဲ့ မီးမရှိ ရေမရှိ အဲ့လိုမျိုးပေါ့နော် ခက်ခက်ခဲနဲ့ ရုံးကန်ပြီးတော့မှ ဒီနေရာမျိုးရောက်တယ်ဆိုတာက ဒါက ဘယ်လိုပြောမလဲ သမီးခုနပြောသလိုပဲပေါ့နော် तू ကိုယ်တိုင်ကလည်းစူးစမ်း သူ့ရဲ့စူးစမ်းမှုအပေါ်မှာ ဘုရားသခင်ကကောင်းချီးပေးလို့ပေါ့နော် သူဒီနေရာထိရောက်တာလို့ သမီးကတော့မြင်တယ် သမီးတို့ဒီနေ့ကကျတော့ဘုရားသခင်လုံးဝချင်းတွေကို ညှောက်ပေးတဲ့နေပေါ်တော့အောက်အဲ့လိုလေပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်ကတော့ဘာဖြစ်ဖြစ်ဒီချင်းဆိုပေမဲ့လေပေါ့နော်ဒီကိုယ့်ရဲ့ဇာတိမှာကိုယ့်ရဲ့ချင်းအမျိုးတွေမှာနေခဲ့ရအောင်ပေါ့နော်ကျွန်တော်ကြောင့်မြေပြတ်မှာချီတယ်ဆိုတော့ဟိုလူတိုင်းကတော့မြင်ကြမြင်ပေါ့နော်ဒါတောင်ကျွန်တော်ကနာခတ်လို့ချင်းလို့လို့ပေါ့နော်ဒါပေမဲ့ကျွန်တော်လည်းချင်းသေးပါပါတယ်လို့ကျွန်တော
ตีกันเอาตะคนยาเลยยังเปียวมาเนาะจนเราก็တော့တချင်းမဲဆိုပဲဗောနော်အဲနိုင်ငံရေးရတော့ကျွန်တော်နဲ့မဆိုင်ဘူးဗောအဲဆိုကျွန်တော်တို့ကိုဟိုတနိုင်တလောက်ကျွန်တော်တီးတလောက်တတ်တလောက်ကုညီလို့ရမယ့်နေရာရှိရင်တော့ကျွန်တော်ဝိုင်းကုညီပေးမှာဗောအဲအာဒီမှာကျွန်တော်နိုင်ငံရေးကကျွန်တော်ဗောနော်တမျိုးလက်ဘယ်လိုပြောမလဲအမှုပညာရှင်တချင်းဆိုအဲ့လိုမျိုးပဲဖြစ်တဲ့ခါကျတော့ငါလဲမလဲဘူးပြောရမယ်ဆိ
ဒီနေ့ကျွန်တော်တို့ကတော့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 ဒီ